အားလုံးပဲမင်္ဂလာပါအတော့ကချန်နယ်မှာကြိုဆိုပါရစေ။ရှင်းဗီဒီယိုမှာကျွန်တော် Microsoft Office ကိုဘယ်လို installation လုပ်ရမလဲဘယ်လို download လုပ်ရမလဲဆိုတာကိုအစအဆုံးရှင်းပြပေးခဲ့တယ်ပေါ့နော်။အဲ့တော့အခုတစ်ခါကျွန်တော်ဒီ Microsoft Office ကဘာလဲပေါ့နော်။သူတင်ကဘာတွေပါလဲပေါ့ Microsoft Office ဆိုတာကကျွန်တော် Microsoft ကထောက်တဲ့ software package ကြီးပေါ့နော်။အဲ့ဒီထဲမှာဆိုရင်ဒီအများကြီးဒီ file ရေးဆောက်တာအဲ့ရှိတယ်ပေါ့နော်ကျွန်တော်စဉ်းစားလုံးမလားဘာလုံးမလဲအဲ့လိုအများအများကြီးသူ support ပေးထားတာပေါ့နော်ဒါပေမဲ့မြန်မာပြည်မှာပဲဖြစ်ចောင်းသားပဲဖြစ်ဖြစ်ဒီလုပ်ငန်းခွင်မှာပြအများကြီးတုံးတာအဲ့ဈေးကိုအရန်တုံးပါလေចောင်းသားတွေကြတော့ဒီ presentation ပိုင်းဆိုရင် powerpoint ပေါ့နော်လုပ်ငန်းမှာပဲဖြစ်ဖြစ်ပေါ့ဟိုကျော်ဒီ user service ဆိုင်ရဲ့ဆိုရင်တော့ office အော်မှာပါလေ work ကိုတုံးတယ်ပေါ့နော်အဲ့တော့ဒီ data မဟုတ်ဘူးကျွန်တော်သိတာဒါပဲရှိတာလားမဟုတ်ဘူးအများကြီးပြောတခြားတူးတယ်လည်းအများကြီးရှိတယ်ပေါ့နော်အဲ့ဒီမှာကျွန်တော်တချို့ဟိုအတုံးဝင်တာဟာလေးတွေကျွန်တော်ရှင်းပြအောင်ပေါ့နော်နောက်ဆုံး work work ကဘာလို့လိုရလဲဆိုတော့ကျွန်တော်ဒီစာတွေပဲစာစီမယ်စာတွေ design တွေဖော်မယ်ကျွန်တော်ဖိတ်စာတို့ဘာလို့ပေါ့နော်အဲ့ဒီလိုမျိုးဒီစာစီစာရိုက်တွေနဲ့ပတ်သက်တာပေါ့အဲ့ဒီမှာဆို table တွေပါမယ်နောက် picture ဓာတ်ပုံတွေ insert လုပ်တာတွေရှိမယ်နောက်ပြီးတော့ဗောနော် review and share document ကျွန်တော်ဒီဟာတွေကိုတခြား document file တွေသူများ share ပေးတာကျွန်တော်ကြည့်မယ်ကျွန်တော်ကလည်းတစ်ဆင့် sharing ပြန်လုပ်မယ်ဟိုအဲ့လိုမျိုးနေရာမှာကျွန်တော်တုံးတယ်ဗောနော်ဟိုတော်တော်လေးအတုံးဝင်ပါတယ် work ကိုကျွန်တော်အစားဆုံးသိကြလေးတစ်ဆင့်ချင်းကျွန်တော်ရှင်းပြပေးမှာဗောနော်ဒီနောက်ပိုင်းကျရင် work Microsoft Office work ကိုမှဒီတုံးပိုင်းဗော basic intermediate advanced ဆိုပြီးတော့ဗောနော်တစ်ဆင့်ချင်းရှင်းပြအဲ့တော့ Microsoft Office Excel အဲ့ Office မှာလည်း Excel Excel ကတော့ကျွန်တော်ကဒီ data တွေဗောကျွန်တော်ကဒီစာရင်းစရာတွေတွက်တုံးတာများတယ်ကျွန်တော်ကဟိုအဲ့ဒါတွေစဉ်းစားကျွန်တော် normally ထည့်တာရှိတယ်ကျွန်တော် formula နဲ့တွက်တာတွေရှိတယ်ဗောနော်ဟိုဒီဟိုမှာ average တွက်တာတို့အဲ့လိုမျိုးဗောဟိုလို pass office တွက်တာတို့အဲ့ formula ချလာတူတူ auto calculate လုပ်လာတာဗော data တွေပုံမူတည်ပြီးတော့အဲ့တော့ accounting တွေမှာလည်းအရန်တုံးပါတယ်ပေါ့နော်။ဟိုနောက်ပြီးတော့ report တွေမှာတုံးတယ်။အဲ့ဒီမှာဆိုရင်သူက formula တွေအများကြီးပါတယ်ပေါ့နော်။သူ provide လုပ်ထားတာတွေရှိတယ်။အဲ့ဒါတွေနဲ့လည်းကျွန်တော်တုံးလို့ရတယ်ပေါ့နော်။ပုံတင်နည်းတွေပြောတာပေါ့။အဲ့ဆို PowerPoint PowerPoint ကတော့အဓိက presentation လုပ်ဖို့ကျွန်တော်လုပ်ချင်တာကိုဖော်ပြဖို့အတူချုံဖော်ပြဖို့တော့အခုကျွန်တော်ဒါကြီးအခုပြနေတဲ့ဟာကြီးကဒါ PowerPoint ပေါ့နော်။ဒါကြီးဟို PowerPoint ပဲကျွန်တော်စာရှင်းဖို့တော့ကျွန်တော်ဒါအောင်တုံးပြလို့ရတယ်အဲ့လိုမျိုးပေါ့အများကြီးကောင်းကျိုးရှိတာပေါ့နော်။ဒီတော့မှဆို picture ဓာတ်ပုံတွေထည့်လို့ရတယ်စာတွေထည့်လို့ရတယ်ဗီဒီယိုတွေလည်းထည့်လို့ရတယ်ပေါ့နော်ဘလောက်ကောင်းလဲပေါ့နော်။ကျွန်တော်ပြချင်တာကိုဟိုလွယ်လွယ်ကူကူနဲ့မြန်မြန်ဆန်ဆန်သူများမြင်အောင်ကျွန်တော်ပြောလို့ရတယ်။ Publisher ကတော့သူကအဓိကတုံးတာဒီကျွန်တော်ကတ်တွေဒီဇိုင်းဆွဲတယ်ကျွန်တော်ဒီလိပ်စာကတ်တို့ business ကတ်တို့အဲ့လိုမျိုးပေါ့ကိုပြကတဲ့ design တို့အဲ့လိုမျိုးပေါ့ဟိုသူ့မှာဆိုရင် menu တွေအများကြီး frame တွေ template တွေသူ support လုပ်ထားပေးရတယ်အများကြီးတုံးပြလို့ရတယ်ကွာသူ့တွေမှာဆိုရင်လည်းကျွန်တော်က object တွေအများကြီးထည့်လို့ရတယ်တေပယ်တွေအဲ့လိုမျိုးပေါ့ text တာတွေ graphic တွေအဲ့လိုမျိုးကျွန်တော် publish လုပ်လို့ရတာဟာတွေတော်တော်များများပေါ့အဲ့သူ support ပေးထားပါ Now lens ကကြတော့သူကဘာလဲဆိုတော့ကျွန်တော်ဒီဟို messaging ပေါ့ message ပို့တာဟာပေါ့ဟို online နဲ့ကျွန်တော်အချင်းချင်း message တွေပို့မှာ communication ပြန်လာလုပ်ဖို့ဟိုတုံးတာပေါ့နော်Microsoft Office ကစပုတ်ပေးတဲ့ cloud based software တစ်ခုဖြစ်တဲ့အဲကျွန်တော်တို့အဓိကနေပြီးတော့ presentation နဲ့ link တွေ share မယ်ပြီးရင်ဟိုအများကြီးတောင်းလို့ရတယ်ဗောနော်အဓိကစာပို့ဖို့နော် data file တွေကျွန်တော်တို့ပို့လို့ရတယ်ဗောအဲ့လိုမျိုးဗောအ101 note ကတော့ကျွန်တော်တို့ကဒီ note ဗောကျွန်တော်တို့ဒီဟိုလွယ်ကူကူနဲ့ကျွန်တော်တို့ကဒီအဲ့လိုမျိုးဗောဘယ်လိုပြောမလဲဟို test note လေးတွေဗောကျွန်တော်တို့ကမှ note ပဲလို့ဟိုကျွန်တော်တို့လိုချင်တာကိုရေးတဲ့ note တွေလိုမျိုးပေါ့ကျွန်တော် note တမျိုးပေါ့နော်ဟိုအရင်တုံးလို့ကောင်းပေါ့ဗျာဒါလည်းနောက်ပိုင်းမှာသူတို့ထပ်ထည့်လာတဲ့ဟာတွေပေါ့ဟိုကျွန်တခြားဟာတွေလည်းအများကြီးရှိပါလိမ့်မယ်နော်ကျွန်တော်တမက်လူသုံးများတဲ့ဟာကိုကျွန်တော်ပြောသွားတာပေါ့နော်အဲ့တော့ကျွန်တော်ဒီဗီဒီယိုမှာတော့ဒီလောက်ပဲပြောပြမယ်နောက်ထပ်ဟို office tutorial office က word tutorial ရဲ့တွေ့မှာပြန်လည်ဆုံတွေ့ကြရအောင်ပေါ့နော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်